သက်40နာရီလာနေကြောသားဆုံးရှုံးမှုတွေပုံမမြင်လာပါလေ။ဒါကြောင့်နောက်ဆက်တွဲအနေနဲ့လှုပ်ရှားမှုတိုင်းတော်လတ်မှုရှိပြီးအားနည်းနေမှာပေါ့။အိရှာမီဆိုတာကတဘာဝအစားအစာများစွာစားမှရှားနိုင်တဲ့အထူးပရိုတိန်းမျိုးဖြစ်ပါတယ်။အရှမီပါရင် Ensure Go ကကြောသားများဆုံးရှုံးမှုကိုကာဝယ်ပေးတဲ့အပြင်ပြန်လည်ကြန့်ခိုင်စေပါတယ်။ကြောသားတွေကြက်ခတ်တယ်။ Clean နဲ့မှာပျော်သွားပါကြောက်ရတာ။ Okay, ရုပ်ရှင်နှစ်တရားပြင်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့အခုအချို့ comedy ပဲဖွဲ့ရပါသေးတယ်။လာမယ့်လပိုင်းအတွင်းမှာတော့ကျွန်တော်တို့ဦးစီး comedy တို့အလုပ်လုပ်ငန်း comedy တို့ဂျာနယ်ဆာ comedy တွေဖွဲ့စည်းကြရမှာဖြစ်ပါတယ်။အဲ့ဖွဲ့စည်းပြီးဆိုတော့မှသာလျှင်ကျွန်တော်တို့ကเวลาริมาบ่าลุ้มแม่บ่าลุ้มแม่ဆိုတာတိတိကျကျကျွန်တော်တို့ထွက်လာมาဖြစ်ပါတယ်เนาะအဓိကကတော့ကျွန်တော်တို့ကရုပ်ရှင်နှစ်တရားမှာတော့ကျွန်တော်ရုပ်ရှင်လောကသားများအဓိကယူရတာကတော့ရုပ်ရှင်ကိုနှစ်တရားလုံးအားပေးခဲ့ကြတဲ့နှစ်တရားအထိယက်တိနိုင်အောင်အားပေးခဲ့ကြတဲ့ရုပ်ရှင်ကြီးပရိသတ်ကြီးကိုပြန်လဲကျေးဇူးဆချင်းဆိုတဲ့အစီအစဉ်ပြန်လဲကျေးဇူးဆမှုတော့ဥတည်ပါတယ်ခင်ဗျာโอเคအခက်ခဲဆိုတာတော့ရှိပါတယ်သို့တော့ကျွန်တော်တို့ကဒါပေါင်းစည်းညီညွတ်မှုအားနဲ့ပါတာပါအမှန်မှာတော့ကျွန်တော်တို့ရုပ်ရှင်နှစ်တရားရဲ့ဟိုတကယ်တမ်းပြည်သူအကျိုးပြုလှူရှားမှုဆိုတာဧပြီလမှာစမယ်လို့2020ဧပြီလမှာစမယ်လို့ကြီးမန်းထားပါတယ်။သို့တော့အကြောင်းမျိုးကြောင့်ကျွန်တော်တို့ကြိုတင်စခဲ့ရတယ်ရှိပါတယ်။ဘာလဲဆိုတော့ပြီးခဲ့တဲ့လပိုင်းတွေအတွင်းက6နဲ့ရင်းနှီးအကြောင်းမျိုးမှာကွာပရမတစ်ပင်ပါတစ်ပင်ဆိုင်ပြူတာနော်။ဟိုအခုတန်းရှော့ချရေးပေါ့နော်။ဒါကိုလည်းကျွန်တော်တို့ရုပ်ရှင်နှစ်တရားရဲ့လှူရှားမှုတွေကိုထည့်ပြီးတော့မှကျွန်တော်ရုပ်ရှင်လောကသားတွေတွားရောက်ဆိုင်ပြူခဲ့ကြပါတယ်။ဒါပြင်ဥခန့်စီသူတို့ဥ6နဲ့ဒါမြေတားတင်ကအဖွဲ့နဲ့ကျွန်တော်ရုပ်ရှင်စီအောင်ပူပေါင်းပြီးတော့ရေတွင်းရေကန်နေနော်၃ခါ၃ခုပေါ့နော်။ဒါကိုလည်းရေစကြလူတန်းခဲ့ပြီးဖြစ်ပါတယ်ဒါလည်းနှစ်တရာအကျိုးအနေနဲ့ဥခန့်စီသူတို့ကလောက်တာဖြစ်ပါတယ်ဒါအပြင်ပြီးခဲ့တဲ့ရေဘေးပေါ့နော်ရေဘေးမှာဆိုလို့ရှိရင်လည်းနိုင်ငံတော်အလုံးမှာရေဘေးဒုက္ခခံစားရတဲ့မိဘပြည်သူတွေကိုကျေးဇူးဆက်တုံ့ပြန်တဲ့အနေနဲ့ကျွန်တော်သိန်းပေါင်း160ပေါ့နော်ဒါကိုလည်းလူကယ်ပြန်ဝန်ကြီးဌာနဝန်ကြီးဌာနပြည်အောင်စုဝန်ကြီးဌာနကျွန်တော်တို့ကနှစ်တရာရဲ့အကျိုးအနေနဲ့ပေးရလူတန်းတာဖြစ်ပါတယ်အခုချိန်ထိကတော့နှစ်တရာအတွက်အကျိုးလှူရှားမှု၃ချိန်လောက်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာโอเคနှစ်တရာပြည့်ပွဲကတော့ကျွန်တော်တို့တသက်မှာတစ်ခါကြုံရတဲ့ပွဲလည်းဖြစ်ပါတယ်ရုပ်ရှင်ကျွန်တော်တို့မှမဟုတ်ပါဘူးဒီနေ့တရှိထင်ရှားရှိနေတဲ့ရုပ်ရှင်လောကသားတွေအားလုံးအတွက်ကောရုပ်ရှင်ကိုအားပေးခဲ့ကြတဲ့ပြည်သူတွေအတွက်ကောပြီးတော့မြန်မာနိုင်ငံရဲ့သမိုင်းကြောင်းအရာပေါ့နော်ရုပ်ရှင်ရဲ့သမိုင်းကြောင်းအရာအော်ဒါနှစ်တရာပြည့်ဆိုတာအလွန်ထူးမြတ်တဲ့ပွဲလမ်းသဘင်ဖြစ်ပါတယ်ဒီအတွက်ကိုကျွန်တော်တို့ကအခမ်းအနားဆုံးကျင်းပနိုင်အောင်ဒီအချက်နှစ်ချက်အနှစ်သာရပြည့်ဝအောင်နော်ဟိုအခမ်းအနားပါရဲ့ပြီးတော့ဘာမှလည်းမကြံခဲ့ဘူးဆိုတာလေကျွန်တော်တို့အနှစ်သာရပြည့်ပြည့်လေးနဲ့ကျင်းပနိုင်အောင်လို့ကျွန်တော်ရည်ရွယ်ပါတယ်။ဒါကိုလည်းနိုင်ငံတော်ကနေကြီးမှုကျင်းပမှာဖြစ်တဲ့နိုင်ငံတော်အဖွဲ့အစည်းများနဲ့ကျွန်တော်တို့ကညှိနှိုင်းတိုင်ပင်ပြီးလုပ်ကြရမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့အဓိကကတော့ခုနပြောသလိုပါပဲ။နှစ်တရာပြည့်ပွဲတော်ဟာအနှစ်သာရရှိရမယ်။ပြီးတော့ခုနပြောသလိုကျွန်တော်တို့နှစ်တရာအထိအားပေးလာခဲ့ကြတဲ့ပရိသတ်ကိုပြန်လဲကျေးဇူးတုံ့ပြန်တဲ့ကိစ္စတွေလည်းပါဖို့လိုပါတယ်။ရုပ်ရှင်ဆိုတာရုပ်ရှင်လောကသားတွေနဲ့ပဲသက်ဆိုင်တာမဟုတ်ပါဘူး။ရုပ်ရှင်ကအားပေးကြတဲ့ပြည်သူတွေနဲ့လည်းသက်ဆိုင်ပါတယ်။ဒီအတွက်ကိုကျွန်တော်တို့ကအရာတွေကိုမျှတစွာစဉ်းစားကြရမှာဖြစ်ပါတယ်။